မြန်မာနိုင်ငံမှာရှိတဲ့စောက်လုပ်ရေးလုပ်ငန်းခွင်အများစုမှာဘေးကင်းလုံခြုံတဲ့စောက်လုပ်ရေးလုပ်ငန်းခွင်သုံးဝန်းစုံတွေကိုဝစ်ဆင်မှုညွှန်ကြားချက်တွေရှိပေမဲ့လက်တွေ့နယ်ပယ်မှာတော့အသုံးပြုတာဝစ်ဆင်တာနည်းသေးတယ်လို့သုံးသပ်မှုတွေရှိနေပါတယ်။ဒီသတင်းကိုစံတွင်ညူဘူရိုကနှင်းယူခိုင်ကဆက်လက်ပေးပို့မှာဖြစ်ပါတယ်။စောက်လုပ်ရေးလုပ်ငန်းခွင်မှာလောက်ကန်နေတဲ့အချို့လုပ်သားတွေဟာသတ်မှတ်ထားတဲ့လုံခြုံရေးဝစ်ဆုံတွေကိုဝစ်ဆင်ပြီးလုပ်ငန်းခွင်ဝင်ရောက်ကြပေမဲ့အများစုကတော့လုံခြုံမှုရှိတဲ့စောက်လုပ်ရေးလုပ်ငန်းခွင်သုံးဝစ်ဆုံဝစ်ဆင်ခြင်းမရှိဘဲလောက်ကန်ဆောင်ရွက်နေကြတယ်လို့သုံးသပ်မှုတွေရှိနေပါတယ်။စောက်လုပ်ရေးလုပ်သားတွေဟာအမြင့်ပေါ်မှာတက်ရောက်အလိုလိုကန်ကြရတာတွေရှိတဲ့အတွက်တစုံတစ်ခုဖြစ်ပေါ်ရင်အသက်အန္တရာယ်အထိဖြစ်ပေါ်နိုင်တာတွေရှိတဲ့အတွက်အုတ်ထုတ်၊စူညံတန်တွေကိုကာကွယ်ဖို့အတွက်နားအုပ်၊ဖနက်နဲ့ခါတိုင်းကျိုးတွေကိုအထူးကဝစ်ဆင်ဖို့လိုအပ်တယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနလုပ်ငန်းခွင်နဲ့ပတ်ဝန်းကျင်ကျန်းမာရေးဌာနကညွှန်ကြားရေးမှူးဒေါက်တာကြည်လွင်ဦးကပြောပါတယ်အချို့စောက်လုပ်ရေးလုပ်ငန်းခွင်တွေမှာ safety first ဆိုတဲ့ကောင်းစဉ်နဲ့ညီသတ်မှတ်ထားတဲ့လုံခြုံရေးဝတ်စုံတွေကိုဝတ်ဆင်လုပ်ဆောင်နေတဲ့လုပ်ငန်းခွင်တွေကိုတွေ့မြင်နေရပေမဲ့သတ်မှတ်ချက်တွေကန့်ညီမှုမရှိဘဲလုံခြုံရေးဝတ်စုံတွေကိုဝတ်ဆင်မှုမရှိတဲ့လုပ်ငန်းခွင်တွေကိုမြင်တွေ့နေရပေမဲ့ကျန်းမာရေးဌာနအနေနဲ့တွားရပြောဆိုပိုင်ခွင့်မရှိဘဲသူတို့အတွက်စိုးရိမ်ပူမှန်မှုတွေဖြစ်ရတယ်လို့ဒေါက်တာကြည်လွင်ဦးကပြောပါတယ်အခု safety first ထုတ်လာတဲ့ဟာမှာအစအစအရာရာဟိုဘယ်လိုခေါ်မလဲဆိုတော့ဒီလက်ကင်နာအစလမ်းသွားတာအစမဖြစ်သွားအောင်လုပ်ပေးနိုင်တဲ့လုပ်နေတဲ့ချို့တော့လုပ်ငန်းဝင်တွေကအများကြီးရှိပါတယ်။အဲဒီလုပ်ငန်းဝင်တွေအတွက်ဆိုလို့ရှိရင်ကျွန်တော်မြင်ရတာအမှန်တမ်းအားကျဖို့လည်းကောင်းပါတယ်။ချို့လုပ်ငန်းဝင်ကတော့ဘယ်လိုခေါ်မလဲဆိုတော့တကယ်ကိုဟိုအဓိကမထားဘဲနဲ့ဒီလုပ်ငန်းလုပ်ငန်းမျိုးတွေလည်းရှိပါတယ်။အဲ့လိုမျိုးဆိုလို့ဆိုရင်တော့ဟိုပါပေါ့နော်ဒီဟိုမြင်တွေ့ရတဲ့ဟာကစားဘယ်တော့ဖြစ်မလဲမသိဘူး။တို့လိုကိုမလုပ်နိုင်တဲ့ဟာမျိုးအတို့ဘက်ကနေလို့ကိုပြန်စားတဲ့ဟာမျိုးတွေတော့အများကြီးရှိပါတယ်။ဆောက်လို့ရေလောက်သားချို့ရဲ့ပြောပြချက်ရမိမိတို့အတွက်လုံခြုံမှုရှိနိုင်မဲ့ဝစ်စုံကိုဝစ်ဆင်ခြင်းပြီးမယ်။အချို့ contract လုပ်ငန်းရှင်တွေကပြည်စုံအောင်ဝယ်ပေးမှုတွေမရှိသလို contract လုပ်ငန်းရှင်တွေကဝယ်ပေးတာတွေရှိပေမဲ့ဆောက်လို့ရေလောက်သားတွေကရာသီဥတုပူပြင်းတဲ့အတွက်ဝစ်ဆင်ရမှာအခက်အခဲတွေရှိတယ်လို့ပြောပါတယ်။ဆောက်လို့ရေလုပ်ငန်းခွင်တွေမှာဘေးကင်းလုံခြုံမှုဝစ်စုံတွေကိုဝစ်ဆင်ဖို့အတွက်လုံသားတွေအနေနဲ့အခက်အခဲရှိပေမဲ့လုပ်ငန်းခွင်မှာမိမိလုံခြုံရေးအတွက်ဝစ်ဆင်တင်တယ်လို့ဆောက်လုပ်ရေးလုပ်သားဦးအောင်နိုင်ဦးကပြောပါတယ်ဒီဝစ်ဆောင်ကတော့ဝစ်လုံသားတယောက်အနေနဲ့ဝစ်တင်ပါတယ်အမုန်းမောတဲ့အချိန်ကတော့ဒီတက်ရဲ့ဆဖတ်တို့ဒီနောက်တော့အုတ်ဆုံးဘုလို့ဆိုတာလည်းပဲတကယ်ကြုတ်ကြရတဲ့ခါကြောက်ရှင်အုတ်ဆုံးနဲ့ကြာသွားလို့ရှင်ကောင်းနေပါတယ်ထိခိုက်နေတဲ့တက်တာလည်းပေါ့အပေါ်ရောက်လို့ရှိတော့လည်းပဲပူတော့ပူတာပေါ့ပူပင်မယ်လို့ဒီလိုပဲစိတ်မိတ်ပြီးတော့လောက်ရတော့ကို့အနေနဲ့ကိုကာကွယ်ရတာပေါ့ကို့အနေနဲ့ကာကွယ်ပြီးတော့လောက်ရတယ်ဆိုတော့ကို့အသက်ကတခါမှတာမမရှိဘူးလေဆောက်လို့ရလုံငန်းခွင်မှာထိခိုက်ဒဏ်ရာရခဲ့ရင်တည်ဆုံးခဲ့မယ်ဆိုရင်လူသမားတွေအတွက်ရောကြီးဥပဒေကခင်းနဲ့တင်းညော်တဲ့အနေအထားမရှိတဲ့အတွက်နစ်နာမှုတွေရှိနေတာကြောင့်ဘေးကင်းလုံခြုံရေးနဲ့ပတ်သက်ပြီးအလို့ရှင်တဲ့အလို့သမားတွေလိုက်နာနိုင်ဖို့အတွက်ဥပဒေပြဋ္ဌာန်းတဲ့နယ်လို့မြန်မာနိုင်ငံဆက်မှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလို့သမားသမတ်ကများအဖွဲ့ချုပ်အထူးတွေ့ရင်မှုဦးအောင်သူကပြောပါတယ်ဘုံလုံးမှာရင်းညီတော့မရှိဘူးကြာတချို့ကလည်း simply first ဆိုတဲ့စာရောတတ်ထားတဲ့အထဲမှာလုံနေရတဲ့ဝန်ထမ်းကဒီလိုပဲပေါ့နော်ဖြစ်တယ်လို့ပဲဥတည်တဲ့လူတွေကဒီတိုင်းပဲပစိုးတိမကုန်းမတင်ပြီးတန်နေရလို့ပါတယ်ဒီတိုင်းပဲရှိသေးတယ်အဲ့တော့စနေတကျတည်တည်ဆဲဆဲတော့ပြဋ္ဌာန်းထားပြီးတော့လုပ်နေတဲ့အခြေအနေတည်းရအောင်ပြောရင်အားလုံးမလွှမ်းခြုံနိုင်သေးဘူးပေါ့နော်ဥပဒေပြန်မထွက်ဘူးဖြစ်တယ်မရှိတာသေးဘူးပေါ့ဆောက်လို့လူသားတွေအတွက်ဘေးကင်းလုံခြုံမှုဝန်ဆောင်တွေကတော့အမြင့်ပေါ်ကတစုံတစ်ခုပြုတ်ကျရင်ခံနိုင်မှုအတွက်အုတ်ထုတ်အင်းကြီးစဉ္ညာတန်တွေကာကွယ်ဖို့အတွက်နားအုပ်မြေကြီးတွေကိုထုခွဲတဲ့အခါနဲ့ဂရီဆော်တဲ့အခါမျက်စိထိခိုက်မှုမရှိစေဖို့အတွက်မျက်မှန်နှာခေါင်းစည်းအမြင့်တက်ရမှာအဆင်ပြေစေဖို့အတွက်ခပ်ပတ်နဲ့ဖက်နှက်တွေလိုအပ်တယ်လို့သိရပါတယ်ဆောက်လုပ်ရေးလုပ်ငန်းခွင်အချို့မှာတော့တမတ်ဝစ်စုံတွေရှိမှလုပ်ငန်းခွင်ဝင်ရောက်လုပ်ကိုင်ခွင့်ရှိပြီးဝစ်စုံတွေကိုဝစ်ဆင်မှုမရှိရင်တန်ချင်းတွေကောက်ခံလေးရှိတယ်လို့လက်နက်ကဆောက်လုပ်ရေးမှာကြည့်ကြဲမှုမှကြီးမုံထွန်းကပြောပါတယ်အချို့လုပ်သမားတွေကြတော့သူတို့ရဲ့အခက်အခဲလေးရှိရမို့နော်ဟိုပူရာတို့ဘာတို့အဲ့ဒါတွေရှိတယ်ဒါပေမဲ့သူတို့အတွက်အမားတို့ကသူတို့ရဲ့ဟိုအန်နေကိုကာကွယ်ပေးတဲ့အနေနဲ့အမားတို့ကဒါကိုလုပ်ပိုင်းတာပေါ့နော်တကယ်တော့မုံဝဲမှုဆိုရင်အမားတို့ကဖိုင်းနေတယ်ပေါ့နော်သူတို့ချမှတ်ကြတာဖိုင်းရတော့အမားတို့ကောက်ချီလို့တော့မဟုတ်ဒါပေမဲ့သူတို့အတွက်အမြင့်မော်တက်မယ်ဆိုတော့အန်နေတွေပါတယ်အမားတို့ကလုပ်ပေးထားတဲ့ကပတ်ပတ်ထားတဲ့တောင်းတန်းကိုမိုးအမိုးမိုးတဲ့အချိန်ကဟိုမိုးရင်းပတ်ဆိုလို့ရှိရင်အမိုးကချော့တာတွေပါရှိတယ်လေရေနဲ့ဆိုကပတ်ပတ်ထားတဲ့တောင်းတန်းကိုအောက်ကိုမပြုတ်ကြဘူးအဲကပတ်နဲ့ကျိုးနဲ့ချီလာတာအဲ့လိုမျိုးတော့လုပ်ထားတယ်ခုလက်ရှိမှာနိုင်ငံတော်အစိုးရကစားလို့ရလုပ်ငန်းခွင်တွေမှာဘေးကင်းလုံခြုံမှုနဲ့ပတ်သက်ပြီးအလို့ရှင်တဲ့အလို့သမားတွေလိုက်နာနိုင်ဖို့အတွက်မြန်မာ National Virgin Group ကိုနိုင်ငံတကာကကုတ်တွေကိုခြေပြုရေးဆွဲနေက2016ခုနှစ်အတွင်းပြသနိုင်မှုအတွက်ဆောင်ရွက်နေရလို့သိရပါတယ်ဒီသတင်းကိုစံတွင်ညူဘူရိုကနှင်းယူခိုင်ကပြပိုတာဖြစ်ပါ